ဟိုကြီးတို့လေတရားတော်ဟောတယ်ဆိုတာတကယ်တော့အလုံးသိကြပါလိမ့်မယ်တသက်လုံးဘုန်းကြီးတို့တာဝန်ယူလာတဲ့ကိစ္စတစ်ခုကတရားဟောတဲ့တာဝန်မဟုတ်ဘူးစာတင်နိုင်မှာစာချတဲ့တာဝန်နဲ့ကြီးလာခဲ့ရအသက်ရွယ်ကြီးလို့နိုင်ငံခြားတိုင်းပြည်တွေတွာ ပါတန်တရတင်ကြလို့တက်မြောက်လာတဲ့အခါကျတော့နိုင်ငံညာသားတွေကိုစာတင်ပေးရတယ်�ိုရရဲ့တရားတော်တွေနိုင်ငံညာသားတွေနားလည်အောင်တူရှင်းတို့ရင်အနှစ်ချုပ်ပြီးတော့ပြောရတဲ့အလေးချက်တွေရတယ်နိုင်ငံညာသားတွေနဲ့မြန်မာတွေနဲ့ကွာတာပါရှိတယ်နိုင်ငံညာသားတွေကတင်းတန်းတက်နေတဲ့အချိန် ရရှင်နေဟောပြောနေတဲ့အချိန်နားမလည်ဘူးဆိုချက်ချင်းလက်ညှိုးထောင်တာမဆိုင်ဘူးဘေကွန်မေးတာပဲချက်ချင်းပမာလူမျိုးတွေကတော့အဲ့လိုမဟုတ်ဘူးရက်ထောင်ခစ်ခရဲကခေါင်းလေးငုံပြီးတော့တရားနာလာတဲ့အကျင့်ကဒီကနေ့ထိအိုက်တိုင်ပဲဒီလိုလေးပဲနားတယ်နားလဲတာဖြစ်စေနားမလဲတာဖြစ်စေခေါင်းငုံပြီးတော့တရားနာတိတိမတိတိ တရားဆုံးနေထီအောင်တော့နာကြတာပဲတရားကြောရှည်တဲ့ကိုရောနဲ့တွေ့ရင်တော့နော့လိမ့်နေတာလည်းရှိတယ်သို့တော်ထိုင်ရင်အိပ်ပျော်သွားတာတွေလည်းရှိတယ်ပေါ့နော်အဲ့ဒါလို့ခေမျိုးမျိုးကြော်ဖြတ်လာဒီကနေ့ဘုန်းကြီးတို့တရားဟောတယ်ဆိုတာစာသင်ပေးတဲ့ပုံစံနဲ့ပဲဟောတယ်အပြစ်လို့ဒီပုံစံဟောတာတော့ကိုကဟိုပုံစံလည်းမဟောတတ်ဘူးနော် ဟိုပုံစံလည်းမဟောလည်းမဟောတတ်ဘူးဟောလည်းမဟောခြင်းဘူးအဲ့ဒီပုံစံမျိုးလူတွေရှင်းရှင်းနဲ့ဘယ်လိုနားလည်အောင်လုပ်ရမလဲဆိုတဲ့စိတ်ရှိတယ်အဲ့တော့သူများကိုရှင်းအောင်နားလည်အောင်ပြောမယ်ဆိုရင်ကိုယ်တိုင်ကအရင်နားလည်မှပြောလို့ရတာ subject matter တစ်ခုဟာရှင်းပြတဲ့ပုဂ္ဂိုလ်ကလဲနေလို့ရှိရင်နားထောင်တဲ့ပုဂ္ဂိုလ်ကလည်းလဲသွားမှာပေါ့ရှင်းပြတဲ့ပုဂ္ဂိုလ်ကပိုင်ပိုင်နေနေရှိမှနားထောင်တဲ့ပုဂ္ဂိုလ်ကနားလဲတယ် အဲ့ဒါကြောင့်မလို့ဘုန်းကြီးတို့ရဲ့ရည်ရွယ်ချက်ဒီကနေ့တရားဟောတယ်ဆိုတာဟောတဲ့ဟောတိုင်းလို့ဟောတယ်လို့စိတ်ထဲမှာခံယူထားတယ်ဟောတဲ့အခါမှာလည်းပဲအပူရီမပါရအောင်ခရုစိုက်ပြီးတော့ကိုတရားမဟုတ်ဘူးဖရာရဲ့တရားလူတွေနားလည်ကြပါစေတို့လူမျိုးတွေရဲ့လက်ထဲမှာ ပိဋကတ်သုံးပုံရောက်နေတာကြာလာပြီနှစ်ပေါင်းထောင်ချီခဏိအထိလူတွေထဲမရောက်သေးဘူးရောက်တယ်ဆိုတာပါဠိရောက်တော့ဆိုငါ50ဇတ်တေတို့ဓမ္မပဒဝုထုကလေးတွေတို့အနှစ်သာရရှိတဲ့တရားတွေသိကြည့်တော့မရောက်ဘူးဒီလိုအနေထားမျိုးရှိရင်အဲ့ဒါကြောင့်မလို့အနှစ်သာရရှိတဲ့တရားတွေရောက်စေခြင်းနဲ့များများဒါကြောင့်မလို့တရားဟောတာ အဲ့ဒါလို့တရားဟောတာကိုယ့်ကိုရည်ရွယ်ချက်မှန်ကန်အောင်မြတ်စွာဘုရားရဲ့လမ်းညွှန်ချက်အတိုင်းစိတ်ထားဖြူစင်အောင်စူးစမ်းပြီးတော့ထားပြီးဟောတယ်ဒါတောင်မှပဲတနေ့ကဘုန်းကြီးတစ်ပါးကနေပြီးတော့ဖုံးဆက်တယ်ဆရာတော်တို့တရားလိုက်ဟောနေတယ်ကြားတယ်တဲ့တရားလိုက်ဟောနေလို့ရှိရင်အဝင်ပစိန်ထွက်လဲဖြစ်နေအောင်ပဲတဲ့သူကပြောတယ် ဒီပါအောင်ကိုရောပြောတာအဝင်ပစိန်ထွက်ဆိုတာဘာပြောတာလဲသူရဲ့ဆုံလို့ရင်းအတိတ်ပဲအဝင်ပစိန်ထွက်ဆိုတာဘာပြောတာလို့ဆိုတော့ကျောင်းမှာတန်ဃာတွေကိုစာမချဝဲနဲ့တရားလိုက်ဟောတာသူကအပြစ်ပြောတဲ့သဘောမျိုးပေါ့နော်စာသင်ပေးတာကစာသင်ပေးလို့ရတဲ့အကျိုးအမြတ်ကိုပစိန်တရားဓမ္မတွေကိုဟောလို့ရတာကအတ္တလို့သူက အကြီးနဲ့အသေးပေါ့အတူအမြင်ကိုပြောတော့ဘုန်းကြီးတို့ကတို့ကဒီလိုမမြင်ဘူးလို့တို့သာသနာမှာဒဂရကမတွေကိုသာသနာဟာဒဂရကမတွေတမိပြီးတော့ယက်တိရမြတ်စွာဘုရားကိုကဘိက္ခုဘိက္ခုနီဥပဒကဥပတိကာလို့ဆိုပြီးတော့ပရိသတ်၄ပါး သာသနာပြုဖို့လက်တွဲပြီးတော့ပရိသတ်၄ပါးထားခဲ့တာ
ဘုန်းကြီးတွေကဘုန်းကြီးတွေကြီးပဲစာချနေုံနဲ့ပြီးတာမဟုတ်ဘူးတရားတော်ကမာတွေနားလဲအောင်လဲပဲဟောပြောတဲ့နဲ့မြတ်စွာဘုရားကိုယ်တိုင်ကိုယ်ကအေးတေသစာကြီးကြွားကြတရားဟောကြလို့သာသနာစတင်တဲ့အချိန်မှာဒေသတာဘိက္ခဝေဓမ္မာအာရိကလျာဏမစ္စေကလျာဏပရိယောဒနာကလျာဏအစားလဲဆုံးသုံးမျိုးလုံးကောင်းခြင်းနဲ့ပြည့်စုံတဲ့တရားဓမ္မကိုဟောကြလို့ ဘာဖြစ်လို့ဟောခိုင်းတာတော့ဆိုအတ္တဝနတာဓမ္မတပရိဟယန္တိတရားမနာရလို့ရှင်လူတွေဟာတရားကနေဆုံးရှုံးနေတာမျိုးရှိကြတယ်ဟုတ်တယ်တချို့တလေဟာဘုရားမြတ်စွာရဲ့တရားကိုမနာဘူးသည့်အတွက်ကြောင့်အော်တရားတွေဟာဒီလိုရှိတာပါလားဆိုတာသဘောပေါက်လာကြတယ်တချို့အဲ့ဒါဟာအဝင်နာမဟုတ်ဘူး ပစိနဲ့အတ္တကြီးမာတဲ့ပစိနဲ့ကြီးမာတဲ့အရာကိုရတယ်။ဘာဖြစ်လို့တော့ဆိုတာသာသနာတော်တွေသာသနာဆိုတာဘုန်းကြီးတွေတင်ပြုလို့မရဘူး။တရားဓမ္မပါပြုမှသာသနာရတယ်။သာသနာတော်ရဲ့ထောက်တိုင်ကြီးလေးရလို့ပြောရမယ်။အမျိုးသားယဟန်တော်အမျိုးသမီးယဟန်တော်မျိုးသမီးယဟန်တော်ဟာဒီကနေ့မရှိတော့သီလရှင်ပေါ့။အမျိုးသားဥပဒကအမျိုးသမီးဥပန္တိကလို့ ဟောဒီလေးဦးဆိုဆိုင်ယတီကြီးလေးခုဟာဥထံပဲ့ထံသာသနာတော်ကိုကျိုးပန်းအထုတ်မှသာသနာတည်နိုင်တာဒါကြောင့်မို့ကိုရောပြောတဲ့အဝင်ပစိန်ထက်ဆိုတာမဟုတ်ဘူးတရားဆိုတာဟောရသို့တော်ရည်ရွယ်ချက်တော့မှန်ရ